ဟာလလုယာဘုရားကြီးကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာထဲမှာကျွန်တော်တို့ရဲ့သခင်ဟာနောက်ဆုံးအချိန်ထိကျွန်တော်တို့ကိုဘယ်လိုသွန်သင်ခဲ့လဲအဲ့ဒါသက်ရေးကြီးတယ်တကယ်တော့ကျွန်တော်တို့အတွက်အိမ်မတမအခက်ခဲရှိတယ်အဲ့ဒါပါလဲနှိတ်ချတဲ့အသက်တာနှိတ်ချတယ်ဆိုတာပြောရတာလွယ်သလောက်ဝေငှရတာလွယ်သလောက်လက်တွေမှာခတ်တယ်နော်ဒါလူတိုင်းသိတယ်နှိတ်ချခြင်းကသက်ရေးကြီးတယ်ကျွန်တော်ရဲ့သခင်ကိုကြည့်လာတဲ့နှိတ်ချတယ်ပြန်နေနှိတ်ချပြီးပြန်သွားတယ်ဒီအကြောင်းလေးကိုကျွန်တော်ဝေငှခြင်းတယ်ခဏလေးဆုတောင်းအဖာလက်တော်တဲ့အနံပါတယ်ကျွန်တော်ရဲ့အသက်တာတည်တည်ကိုကိုလိုရှင်ဖရာဘုရားထင်ရှားတဲ့အသက်တာဖြစ်ဖို့ကျွန်တော်တို့ကိုတွန့်တင်ပါကျွန်တော်တို့ဘာပြုပြရမယ်ဘာကိုရောရဲ့ပုံသွင်းခြင်းကိုခံရမလဲကိုရောဖို့ပြပါအမြဲတမ်းကိုရောပြင်ခိုင်းရင်ပြင်တတ်ဖို့ကိုရောပြုပြရင်ဝခံတတ်ဖို့ဘုရားရှင်ကိုရဲ့အသက်တာတည်တည်ကိုကိုရောရဲ့လက်တော်ထဲမှာအနံပါတယ်ဝိညာဉ်တော်သည်ကျွန်တော်တို့ကိုဆက်ပြီးတော့လမ်းပြပါလက်တော်ထဲအနံနဲ့ယေရှုခရစ်နာမ၌ဆုတောင်းပါတယ်ဖဖရားအာမင်အာမင်သခင်ယေရှုခရစ်မြေကြီးပေါ်မှာနှစ်ပေါင်း30ကျော်တတ်တော်ထင်ရှားတယ်။နောက်ဆုံးသူကောင်းကင်မတက်ခင်လေးမှာတပည့်တော်တွေကိုသူပါတင်တန်းပေးသွားလေ။ဝိုက်ပုံနဲ့မတင်ဘူး၊စော့ပယ်နဲ့မတင်ဘူး။သူပါတင်သွားလေ။ရှင်ယောဂရုအခန်းကြီး73အပိုက်ငယ်6နဲ့9ကျွန်တော်ဖတ်ပါမယ်။ရှိမုန်ပေတရုစီတို့ရောက်တော်မူသောအခါထိုတပည့်တော်ကတခင်ကိုတော်သည်အကျွန်ုပ်၏ခြေကိုဆေးတော်မူမီလောဟုမေးလျှောက်၏။ယေရှုကလည်းသင်သည်ငါပြုသောအမှုကိုယခုနားမလည်သေး။နောက်မှသိလိမ့်မည်ဟုမိတ်တော်မူ၏။ပေတရုကလည်းအကျွန်ုပ်၏ခြေကိုအလင်းဆေးတော်မမူရဟုရှောက်၏။ယေရှုကလည်းသင်ကိုငါမဆေးရလျင်သင်သည်ငါနှင့်မဆက်ဆံရဟုမိတ်တော်မူ၏။ပေတရုမေးတယ်ကိုတော်ဘာလုပ်မလဲ။ကိုတော်ခြေဆေးမလို့လား။ဟုတ်တယ်အာယေရှုရဲ့မေခုနာမလဲသေးဘူးနောက်ကြနားလဲလာလိုက်ပေတရုကညင်နမလုံးနဲ့ကျွန်တော်ခြေမစင်းနဲ့ယေရှုကဘာပြန်ပြောလဲဆိုပေတရုသင်ခြေကိုငါမစေးရရင်သင်ဟာငါနဲ့မဆက်ဆံရအောင်ခြေစင်းခြင်းကအလောက်တောင်အရေးကြီးနေသလားလက်တွေ့သင်နေတာလက်တွေ့သင်နေတာဆိုတော့တကယ်ပဲတခိယေရှုကဘာလုပ်လဲတပည့်တော်တွေကိုခေါ်အားလုံးရဲ့ခြေကိုဆေးပေးတယ်နော်ခြေဆေးပြီးတာတော့မှမပြီးသေးဘူးဘာလုပ်လဲဆိုလို့ရှိရင်အပိုက်ငယ်7နှစ်ထို့တော့သူတို့ဤခြေကိုဆေးတော်မူပြီးမှတဖန်ဝင်းလုံးကိုဝစ်၍လျောင်းတော်မူလက်တင်တို့၌ငါပြုခဲ့သောအမှုကိုနားလည်ကြသလိုကြည်ပါခြေဆေးပြီးမပြီးဘူးဝေငှသေးတယ်အေးငါလောက်တော်မင်းတို့နားလည်သလားတဲ့ဘယ်သူမှနားမလည်နိုင်ဘာပြောခြင်းယေရှုရဲ့အသက်တာထဲမှာခြေဆိုတာလေတကယ်ညစ်ပတ်တဲ့ဟာဒါပေမဲ့အဲ့ဒီဥစ္စာကိုယေရှုဆေးသွားပေးတယ်တုပ်သွားပေးတယ်လာတော့ကောင်းကင်ဘုံစည်းစိမ်စွန့်မြေကြီးပေါ်လာတယ်ဖယားနော်အမြင့်ဆုံးနော်ဖန်ဆင်းရှင်နော်အရာခသိတတ်နိုင်တော်သူနော်ဘုံစည်းစိမ်အားလုံးစွန့်ပြီးမှမြေကြီးပေါ်ဘလာနဲ့လာတယ်ဘာလုပ်တာလဲနှိတ်ချတာမရှိတာမဟုတ်ရှိတယ်ရှိတာကိုစွန့်ပြီးမှလာတာနှိတ်ချတာလာတော့ကနှိတ်ချပြန်ငနီးကြပါလို့သွားလေဟာတပည့်တော်တွေရဲ့ခြေကိုဆေးအကုန်ဝစ်လုံးနဲ့တုပ်ကျင်းတော့နှိတ်ချပြီးမှပြန်သွားတာလာတော့ကနှိတ်ချပြန်တော့လည်းနှိတ်ချဒီနေ့လူတွေကတော့အစင်မပြေနှိတ်ချစီးပွားရေးလည်းကောင်းသွားအောင်မာနနဲ့ပြန်သွားတာတိုက်ဆိုင်ခွက်လွန်းတော့သခင်ယေရှုကလာတော့ကနှိတ်ချတယ်အသက်တာပြန်ငနီးလည်းပါလို့သွားလေနှိတ်ချသွားတာမိတ်ဆွေတကယ်ယေရှုရဲ့အစနဲ့အဆုံးကိုကျွန်တော်နားလည်ဖို့လိုတယ်အဲ့ဒါကျွန်တော်တို့ကိုတင်တန်းပေးနေတာဝိုက်ပုံနဲ့မဟုတ်ဘဝနဲ့တင်နေတာကျွန်တော်တို့ရဲ့အရှင်သခင်ဟာနှိတ်ချခြင်းနဲ့လာတယ်ပြန်တဲ့အခါမှာနှိတ်ချခြင်းပုံသက်တည်ပြပြီးပြန်သွားတယ်ဘာပြောလဲမင်းတို့လည်းအချင်းချင်းတယောက်နဲ့တယောက်ဒီလိုအမှုကိုပဲပြုပါတယောက်တယောက်ခြေဆေးခိုင်းနေတာလားမဟုတ်ဘူးနှိတ်ချခိုင်းနေတာနှိတ်ချခိုင်းနေတာဌာနားလည်ဖို့လိုတယ်နော်တကယ်နှိတ်ချတဲ့အသက်တာသခင်ယေရှုမှာလက်တွေ့မှာလည်းရှိတယ်။တွန်တင်တဲ့အပိုင်းမှာလည်းရှိတယ်။ဒီအရာကိုတွန်တင်ချင်းခံရတဲ့ကျွန်တော်တို့က။ဩနှိတ်ချတဲ့အသက်တာနဲ့တက်သေးထူဖို့ဖြစ်ပါတယ်။တယောက်နဲ့တယောက်နှိတ်ချဖို့လိုတယ်။ကိုယ့်ရဲ့အသက်ရှင်ခြင်းနဲ့မှနှိတ်ချခြင်းကသခင်ယေရှုပေးခဲ့တဲ့ပုံသက်တည်ဖြစ်တယ်။တရက်ကျတော့သခင်ယေရှုကိုလူတွေကဖမ်းရော။ဖမ်းတဲ့အခါကျတော့ပေတရုကခက်ခွက်ခွားနေလိုက်သွားတယ်။လိုက်သွားတော့တဏှာရောက်တော့ဟာပေသူကိုတွေ့ရောတွေ့တဲ့လူကဘာပြောလဲဆိုလို့ရှိရင်
ရှင်ယောဂရုဏ်အခန်းကြီး18အငယ်18မှာတကားဆောင်မိမတွေ့တာနဲ့ဟိတ်ဒါဟိုပုပ်ကိုယေရှုရဲ့တပည့်မလားတကားဆောင်ကပြောဟိတ်ဒါယေရှုနောက်လိုက်ပဲယေရှုတပည့်ပဲပေတရုပေးတဲ့အဖြစ်အာမဟုတ်မဟုတ်မဟုတ်ငါမဟုတ်ငါမဟုတ်ဘူးချင်းတော့ तू မဟုတ်ဘူး तू ညင်းနေဘာလို့လဲ तू ဆရာသမားအောင်မဖတ်ခံပြီလေအတင်းဆွဲလာရန်လာရိုက်လာပုတ်လာလုပ်ပြီလေပေတရုကအခုယေရှုရဲ့တပည့်လို့ဟိုကပြောလဲပြောမဟုတ်ဘူးတဲ့ငါမဟုတ်ဘူးတဲ့ညင်းနေနော်အဲဒီကနေနောက်တစ်ဆင့်အခန်းကြီး18အငယ်25ရောက်တော့ထပ်တွေ့ရောနောက်တနေ့မှာဟာဒါသူတို့အဝင်မဟုတ်လားဒါသူတို့တဖွဲ့တယ်လေအဲယေရှုနဲ့သူကတဖွဲ့တယ်လေသူအဖွဲ့ဝင်ပဲပြောရောပြောတော့ပေတရုဘာပြန်ပြောလဲပေတရုပေးတဲ့အဖြစ်အာမဟုတ်မဟုတ်ငါမဟုတ်ငါမဟုတ်ပြန်ပြောတယ်ငါမဟုတ်ဘူးကြည်ပါအဲဒီကနေပြီးတော့နောက်တနေ့ရောက်ပြီညင်းလို့မရတော့မာလခုနှစ်ရွက်ကိုသူခုတ်ခဲ့တယ်မဟုတ်လားအဲ့ဒီမာလခုနှစ်ရွက်ပြတ်သွားတော့အဲ့မာလခုရဲ့တငယ်ချင်းကကောင်းကောင်းသိတယ်အခုအဲ့ဒီမာလခုရဲ့တငယ်ချင်းနဲ့သူတွေ့ရောဒါယေရှုနောက်လိုက်ပဲဘာလို့လဲငါတငယ်ချင်းရဲ့နှစ်ရွက်ကိုခုတ်တာသူလေကောင်းကောင်းမှတ်မိတယ်အဲ့ဒီလူကသူ့ကိုဆွဆွဲရောအဲ့ဒါရှင်ယောဟန်အခန်းကြီး18အငယ်26မှာဘာလို့လဲဆိုတော့အဲ့ဒီလူကယေရှုနဲ့အတူတူဥယျာဉ်ထဲမှာနေခဲ့တာငါတွေ့တယ်တဲ့ဒါနဲ့ပေတရုဘာလို့လဲဟာငါမဟုတ်ဘူးတဲ့ပြန်ညင်းပြန်ရောဟာငါသူတို့အဝင်မဟုတ်ဘူးဟာသူငါမသိဘူးဟာငါတကယ်မသိဘူးညင်းတာသုံးကသုံးကလည်းညင်းပြီးရောချက်ကတွန်ရောယေရှုပြောတယ်မလားချက်မတွန်ခင်နင်ငါကိုသုံးကညင်းမယ်ယေရှုပြောခဲ့တဲ့စကားရှိတယ်အခုသူတတိယရောဟာချက်တွန်တော့သူတတိယပြီအော်ဒါတော့ယေရှုပြောတဲ့အတိုင်းပဲငါကမငင်းဘူးလို့ပြောခဲ့တာအခုတကယ်တော့လက်တွေငါငင်းခဲ့ပြီယေရှုကသူ့ကိုပြစ်တင်လားမတင်ဘူးလောကမတင်ဘူးယေရှုရဲ့နှလုံးသားဘယ်သူမှပြစ်တင်ဖို့မရှိဘူးယေရှုနောက်လိုက်ခဲ့တယ်ယေရှုကြွေးတာစားခဲ့တယ်ယေရှုသွန်သင်တာခံခဲ့တယ်ယေရှုကအစအစရာသူတို့ကိုတာဝန်ယူခဲ့တယ်တို့တော့အဲ့ဒီယေရှုကိုသူတို့ဘာလုပ်လဲအခုတုံးကတော့ငင်းနေပေသူယေရှုသူ့ကိုအရေးယူလားမယူပါဘူးအရှိတိုင်းလာပါလက်ခံတယ်ယေရှုအဲ့လိုနှိတ်ချတော့အရှင်ဖြစ်ပါတယ်တခင်ယေရှုကတကယ်နှိတ်ချပါတယ်သူ့ကိုညင်းရင်လည်းအဲ့ဒီလူကိုလက်ခံပါတယ်တုံကညင်းလည်းလက်ခံတယ်ချက်တော်ညီကိုမောင်တို့မယူဒက်ကတော့ကိုကြည့်သူ့နောက်လိုက်ပဲယေရှုနောက်လိုက်ပဲယေရှုကိုမလုပ်လဲ30နဲ့ရောင်းစားပလိုက်ယေရှုသိတယ်အဲ့ဒီတယောက်ကငါ့ကိုရောင်းစားမယ်ဆိုယေရှုသိတယ်တကယ်ရောင်းစားပလိုက်တယ်ယေရှုခွင့်လွတ်လားလွတ်ပါတယ်နှိတ်ချခြင်းနဲ့ပဲတုံ့ပြန်တဲ့သခင်ယေရှုဟာယူဒရှ်ကာရုတ်လိုလူမျိုးကလည်းနှိတ်ချခြင်းနဲ့တုံ့ပြန်တယ်ပေသူလိုလူမျိုးကလည်းနှိတ်ချခြင်းနဲ့တုံ့ပြန်တယ်ယေရှုကိုခူရုံးလုပ်ပြီးပတ်စံရှာသွားတဲ့ယူဒရပါတယ်ခွင့်လွတ်ပါတယ်ခွင့်လွတ်ပါတယ်စာတော်ကတမျိုးအခုဖန်ခံရတဲ့အခါကျတော့ငါမသိဘူးငါမသိဘူးငါနဲ့မဆိုင်ဘူးပြောတဲ့ပေသူယေရှုကောင်းကောင်းလက်ခံပါတယ်ကြည့်ပါနော်ဒါရင်သမကားဆိုအဲ့တပည့်တော်တွေအားလုံးဘလို့လူပဲဖြစ်ပါစေညင်းမဲ့လူဖြစ်ဖြစ်ရောင်းစားမဲ့လူဖြစ်ဖြစ်လာခဲ့အားလုံးခြေတော်ကိုဆေးပေးမယ်ဟာလာလုယာအဲ့ဒါလို့နှိတ်ချတော့အရှင်ဖြစ်တယ်ကိုကိုရောင်းစားမဲ့လူရဲ့ခြေတော်ကိုလည်းဆေးပေးတယ်ဗျကိုကိုမသိဘူးလို့ညင်းသွားမဲ့လူရဲ့ခြေတော်ကိုလည်းကောင်းကောင်းဆေးပေးခဲ့တော့အရှင်ဖြစ်တယ်ဟာလာလုယာတကယ်နှိတ်ချတယ်တကယ်နှိတ်ချတယ်ဒီနေ့အဲ့ဒီအရာကကျွန်တော်တို့ကိုသင်နေတာသင်နေတာသင်နေတာစာနဲ့ဘောပင်နဲ့မဟုတ်ဘူးလက်တွေ့ဘဝနဲ့သင်နေတာချက်တော်ညီကိုမောင်တော်မဒါကြောင့်ကျွန်တော်တို့ရဲ့အရှင်ဟာတကယ်ပဲနှိတ်ချတယ်နော်ခြေစေးသွားပေးတယ်ဒီနေ့အချင်းချင်းတယောက်နဲ့တယောက်ခြေစေးပေးပါအရေးပြပါလေနှိတ်ချပါသင်အကြောင်းအတင်းလိုက်အုပ်နေတဲ့လူတွေ့ရင်သင်မလုပ်မလဲခြေစေးပေးလိုက်ခြေစေးပေးလိုက်သင်ကိုခူရုံးလုပ်ပြီးတော့အမျက်စားသွားသောသူတွေ့လားတွေ့တယ်မလုပ်မလဲခြေစေးပေးလိုက်ဘာဖြစ်လို့ကျွန်တော်တို့တခင်ကခြေစေးပြီးပြန်သွားတာခြေစေးပြီးပြန်သွားတာလာတော့ဘုံစည်းစိမ်ဆုံးပြီးလာတယ်ပြန်တော့ခြေစေးပြီးပြန်သွားတာဟာလေလုယာသင်ခြေစေးနိုင်လားသင်ကိုလိန်စားမဲ့လူရဲ့ခြေကိုစေးပေးနိုင်မလားသင်ကိုအတင်းအုပ်တဲ့လူရဲ့ခြေကိုသင်စေးပေးနိုင်မလားကျွန်တော်သခင်ကဘာပြောလဲချင်းချင်းခြေကိုစေးပါထားပါပဲအဲ့ဒါမင်္ဂလာမင်္ဂလာခြေစေးခြင်းမင်္ဂလာအာမင်ဒါကြောင့်အသက်တာထဲမှာဖယားရှင်ကိုတော့ကျွန်တော်တို့ကိုတတ်သိပြခဲ့တဲ့အရာ
ကျွန်တော်ဘုရားမှာခုထိမဖြစ်သေးဘူးဆိုရင်နောက်တရပါဖယားရှင်ကျွန်တော်တို့ကိုလက်တွေတက်တည်ပြခဲ့ဆိုရကျွန်တော်ဘုရားမှာခုထိမဖြစ်သေးဘူးလားနောက်တရပါကိုကိုရောင်းစားတဲ့လူကိုကိုခူတုံးလုပ်ပြီးအမျက်ရှာသွားတဲ့လူရဲ့ခြေကိုသင်ဆေးပေးနိုင်မလားယေရှုကဆေးပေးနိုင်တယ်အဲ့ဒီတခယေရှုမိတ်ဆွေနဲ့ကျွန်တော်တက်တာထဲမှာရှိတယ်သူကဆေးပေးကြည်နေတယ်ကျွန်တော်တို့ကတီးခံနေတယ်မဟုတ်ဘူးလားဒါကြောင့်အသက်တာထဲမှာအဖာကျွန်တော်မဆေးပေးနိုင်ဘူးဖယားရှင်ကဆေးဖို့အလိုရှိတယ်ကျွန်တော်မဆေးပေးနိုင်ဘူးကျွန်တော်အမအတွက်တောင်းပန်နေဒီနေ့ကနေစပြီးခြေဆေးပေးတဲ့အသက်တာကျွန်တော်အသက်တာကိုဖြစ်စေပါလို့စက္ကချင်ရှိတဲ့နေရာမှာမတည့်ရအတူဆုတောင်းရအောင်အိုအဖာနာမတော်ချီးမွမ်းပါကိုရောကိုယေရှုတင်တဲ့အဖသာရှင်တော်ဝိညာဉ်တော်ဘုရားကိုရောမာဇပါလက်တော်လှုပ်ရှားပါဖယားရှင်ကြည်တော်မှုကိုပြုပါကိုယ်တော်ဘုံကိုမျောလင်းနေတကောတော်ကိုမျောလင်းနေအံ့ဩပွဲမှုကိုမျောလင်းနေအဖကိုတော်ကျေးဇူးပြုတော်မူပါကျွန်တော်မဆာအရောက်တိုင်းတက်တာတဲ့မှာကိုယ်ပေါ်မှာမတရားလုပ်တော်သူကိုယ်ကိုအနိုင်ကျင့်တော်သူကိုယ်ကိုနာမည်ဖြတ်သွားတော်သူတွေထိုသူတို့ရဲ့ခြေကိုဆေးပေးနိုင်တော်အတ္တကျွန်တော်တို့ကိုဖြစ်စေပါအဖမိသားစုတွေမှာခြေဆေးပေးနိုင်တဲ့အတ္တဖြစ်စေပါအသင်းတော်တွေမှာခြေဆေးပေးနိုင်တဲ့အတ္တဖြစ်စေပါစီဘွားရေလုံနေတဲ့လူတွေကြားထဲမှာခြေဆေးပေးနိုင်တဲ့အတ္တတာကျွန်တော်တို့ကိုဖြစ်စေပါကိုတော်အားဖြစ်ပဲဖြစ်မှာဖြစ်ပါတယ်ကျွန်တော်တို့အားဖြစ်မဖြစ်နိုင်ပါကိုတော်ပြုမဲ့အမှုကိုမျော်လင့်နေအဖာကိုတော်မဆပါစာငတ်တဲ့ကိုတော်ဂျေစုပြုတော်မူပါအရှင်ယေရှုနာမ၌ယိုသေးစွာဆုတောင်းပြီးအနံပါတယ်အဖဖေအားမင်အာမင်သင်္ဘေကလူကိုနှုတ်ဆက်လိုက်ပါခြေဆေးတဲ့အတ္တတာရှိတော်သူဖြစ်ပါAmen. God bless you.